မင်္ဂလာပါကျွန်တော်တို့ဒီနေ့ Creo သင်ခန်းစာလေးမှာတော့ဒီမှာ engineering မှာပါတယ် cosmetic sketch ဆိုတာကိုဘယ်လိုသုံးလဲဆိုတော့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်เนาะ cosmetic sketch ကတကယ်တော့သူက cosmetic sketch မှာသူက feature အနေနဲ့ cosmetic sketch လုပ်ပြီးတဲ့အခါမှာဆိုရင်ကျွန်တော် H2 လို့ပါလို့လုပ်လို့မရအောင်เนาะ feature ကိုသုံးလို့မရဘူးအဓိကကျွန်တော်ဒီမှာအမြင်နဲ့မြင်နေတဲ့ဟာမျိုးတွေမှာ cosmetic sketch ကိုသုံးတယ်ဘယ်နေရာတုန်းဆိုကျွန်တော် logo တွေဆွဲတဲ့နေရာတွေကျွန်တော်ဒီပုံမှာပေါ့ pad ပေါ်မှာ logo ဆွဲတဲ့ပုံစံမျိုးတွေအဲ့လိုမျိုးပေါ့ sketch တစ်ခုအနေနဲ့ဒီမှာကျွန်တော်ပြထားတဲ့မျိုးတွေအဲ့လိုမျိုးလိုချင်တဲ့အခါမျိုးမှာဆိုရင်သူက feature အနေနဲ့မရှိဘူးသူ့ကိုဒီလိုနှိပ်လိုက်တာနဲ့သူကမတက်ရဘူးပေါ့နော်ဒီလိုမတက်ရဘူးအဲ့ဥစ္စာကိုကျွန်တော်လိုချင်တာဖြစ်တယ်ဒါပေမဲ့အဲ့ဒီ pad ကနေပြီးတော့ drawing အနေနဲ့ထုတ်မယ်ဆိုရင်ဒီ cosmetic sketch ရဲ့ဒီပုံလေးတွေကသူ့လိုပါလာမှာဖြစ်တယ်ပေါ့နော် cosmetic sketch ကဒီမှာဒါတွေကဘင်းကြီးပုံမှာဒီဥစ္စာကဘင်းကြီးပုံမှာရှိရဖြစ်တယ်ဒီဟာကဒီplane မှာရှိရဖြစ်တယ်เนาะဒီ plane ကကျွန်တော်ဘင်းကြီးမဟုတ်ဘူးပေါ့เนาะဒီမှာဆက်ဝိုင်းလုံးမျိုးမျက်နှာပြင်ဖြစ်တယ်เนาะအဲ့မှာရှိရဖြစ်တယ်ဒီဟာကြတော့ကျွန်တော်ဒီဟာဖြစ်တယ်เนาะအဲ့တော့ကျွန်တော်ပြောလိုက်အောင်အဲ့တော့ဒါလေးတွေကိုကျွန်တော်တို့ဖြောက်ပြီးတော့ကျွန်တော်တို့သွားလိုက်မယ်เนาะ suppress လုပ်ထားရမယ် okay ပေါ့အဲ့တော့ကျွန်တော်ဒီပုံမှာ cosmetic sketch ဆွဲမှာဆိုရင်ပထမဆုံးကျွန်တော်ဘင်းကြီးဝါရင်ဆွဲပြမယ်เนาะအဲ့တော့ cosmetic sketch လုပ်လိုက်တဲ့ခါမှာဆို plane ယူခိုင်းတယ်ကျွန်တော်ဒီ plane ပေါ့เนาะဒီ plane မှာဆွဲမယ်ဆိုလုပ်လိုက်မယ် sketch ပေါ့တူတူပဲเนาะ sketch မှာကျွန်တော်လုပ်လို့တူတူပဲဖြစ်တယ်အဲ့တော့ကျွန်တော်ဘယ်မှာဆွဲရင်လဲဆွဲနေတဲ့နေရာပေါ့ဆွဲမယ်ဆိုရင်ကျွန်တော် reference ရင်ထည့်လိုက်မယ် reference အဲ့မှာ reference ထဲမှာဆိုရင်ကျွန်တော်ဒီမှာဒါထည့်လိုက်မယ်ပြီးရင်ဒါထည့်လိုက်မယ်เนาะဟုတ်ပြီ close လိုက်မယ်เนาะပြီးရင်ကျွန်တော်တို့ဒီမှာတစ်ခုပေါ့เนาะစပိုင်းတစ်ခုဆွဲလိုက်မယ်ကျွန်တော်တို့ဒါကို15လို့ပေးလိုက်မယ်เนาะဒီဟာကိုကျွန်တော်တို့25လို့ပေးလိုက်မယ်เนาะအဲ့ဒါဆိုရင်ပြည့်စုံလာပြီအဲ့ဒါဆိုရင်ကျွန်တော် okay လိုက်เนาะဒါဆိုရင်ဒီလိုမျိုးလေးရသွားပြီဖြစ်တယ်เนาะအဲ့ဒါဆိုရင် cosmetic sketch ကလိုလေးပဲဟုတ်ပြီအဲ့ cosmetic sketch ကိုကျွန်တော်တို့ဘာလို့လို့ရသေးလဲဆိုတော့ဒီမှာကျွန်တော်အဲ့ဒါကိုပြန်ပြီးသွားလိုက်မယ်เนาะဒီမှာသွားလိုက်မယ်အဲ့မှာ edit ပေါ့เนาะedit အနေနဲ့ cosmetic sketch ကကျွန်တော် sketch လိုမျိုးမဟုတ်ဘဲနဲ့တကူချင်းစီကိုတရောင်စီကျွန်တော်ထည့်လို့ရတယ်ဥပမာဆိုထပ်ပြီးတော့ပြလိုက်မယ်ဒီမှာတစ်ခုရှိမယ်အဲ့လိုရှိမယ်ပြီးတော့ကျွန်တော်ဒီကနေတစ်ခုသွားလိုက်မယ်ဒီမှာပေါ့ set ထက်ကန်လေးတစ်ခုလွှတ်လိုက်မယ် set ထက်ကန်လေးပေါ့နော် set ထက်ကန်လေးအဲ့မှာတစ်ခုရှိမယ်အဲ့ဒါဆိုမှကျွန်တော်မှာ okay လိုက်မယ် okay ပြီးတော့ကျွန်တော်ဒီဥစ္စာကိုကြတော့ကျွန်တော်ဘယ်လောက်ပေးလိုက်မယ်ဆိုတော့ဒါကိုကျွန်တော်25လို့ပေးလိုက်မယ်25ဒါလေးကိုကြတော့ကျွန်တော်တစ်ခုပေးလိုက်မယ်ဒါလေးတော့တစ်ခုပေးရအောင်ပေါ့နော်ဒါလေးကိုကျွန်တော်30လို့ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်တစ်ခုချင်းစီကိုကျွန်တော်အယောင်ပေးလို့ရတယ်ဥပမာဆိုတော့ဒီမှာဒီဟာလေးကိုကျွန်တော်နှိပ်လိုက်မယ် right click လိုက်မယ် right click map properties မှာဆိုရင်ကျွန်တော်ဒီမှာ color ကိုချိန်လို့ရတယ်ကျွန်တော် color အတွင်းထဲကဥစ္စာကိုကျွန်တော်အဲ့အရောင်မထားချင်ဘူးဒီမှာဆိုရင်ဒီမှာ user define ဆိုပြီးတော့ new ဆိုပြီးကျွန်တော် color တွေကိုကိုတတ်မှတ်လို့ရတယ်ပေါ့နော် color တွေကိုတတ်မှတ်လို့ရတယ်ဒါလုပ်လို့ရတယ်ပေါ့နော် okay နော် okay ပြလိုက်ရင်အဲ့အရောင်တစ်ရောင်ဖြစ်မှာပေါ့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီဥစ္စာကိုအတွင်းထဲရောက်တော့ကျွန်တော်အနီလေးပြလိုက်မယ်ပြီးရင်နော် okay လိုက်မယ်ပေါ့နော် okay လိုက်ပြီးတော့ apply လုပ်ရေးလိုက်မယ်ဒီမှာဒါလေးကအနီလေးဖြစ်သွားလိမ့်မယ်ဒီမှာကျွန်တော် line တွေကိုလည်းကျွန်တော်ရွေးလို့ရတယ်နော် line တွေကိုဆိုတော့အတွင်းထဲရောက်ဥစ္စာကိုကျွန်တော်တို့မှာပန်သွန်လေးနဲ့ထားလိုက်မယ်အဲ့ဒါရင် apply လိုက်မယ်ဒီမှာအဲ့ဒါရင်သူက color default နဲ့သူကပြောင်းသွားတယ်သူ့ရဲ့ဒီမှာ system မှာရှိတဲ့ဥစ္စာကို default နဲ့ပြောင်းသွားတယ်မို့ကျွန်တော်အနီနဲ့လိုချင်ဆိုအနီပေးလိုက်မယ်နော် apply လိုက်မယ် close လိုက်မယ်ဟောအဲ့ဒါဒီမှာအနီလေးနဲ့ဖြစ်သွားပြီနော်ဟုတ်ပြီနော်အဲ့လိုပဲကျွန်တော်ဒီမှာဒီဥစ္စာကိုပြောင်းနေတယ်ဆိုရင်ကျွန်တော်ဒီမှာနှစ်ခုကိုတစ်လိုင်းပြောင်းနေတယ်ဆိုရင်နှစ်ခုကိုဒီမှာနှစ်ခုကိုနှိပ်လိုက်မယ် control နှိပ်မယ်နှိပ်ပြီးတော့ right click လိုက်မယ် right click ပြီးတော့ properties ပေါ့နော် properties အဲ့ဒါကိုကျွန်တော်ဒီမှာအသိနဲ့လုပ်မှာပေါ့နော်အသိနဲ့လုပ်လိုက်မယ် okay ရေးလိုက်မယ်ဒီမှာဒီဥစ္စာကိုတော့ကျွန်တော်မပြောင်းတော့ဘူးဒီမှာ geometry solid line နဲ့ပဲထားလိုက်မယ် apply ရေးလိုက်မယ် close လိုက်မယ်ဟောအဲ့ဒါဆိုရင်ဒီမှာကျွန်တော်တို့လုပ်ခဲ့တဲ့အသိနှစ်ခုပဲပေါ်လာပြီเนาะ okay เนาะအဲ့တော့ကျွန်တော်ဒီဥစ္စာအကုန်လုံးကိုကျွန်တော်အသိလိုချင်တယ်ဆိုတော့เนาะအသိလိုချင်တယ်အဲ့တော့ဒါကို right click လိုက်မယ် properties เนาะကျွန်တော်တို့ဒီမှာထားခဲ့တယ်ဒီမှာဒီအစိမ်းပေါ့เนาะ okay လိုက်မယ်ဒီမှာ apply လိုက်မယ် close လိုက်မယ်เนาะအဲ့လိုပဲကျွန်တော်တို့ဒီဥစ္စာကိုလည်းကျွန်တော်အပြာပေါ့เนาะဒါကိုကျွန်တော်အရောင်တစ်ခုပေးလိုက်ပါတော့เนาะပြီးရင် right click လိုက်မယ်ဒီမှာ property ပဲရှိရဲဒီမှာဒါကိုအရောင်တစ်ခုပေးလိုက်မယ်ဒါကိုကျွန်တော်အပြာထားလိုက်ပါပေါ့เนาะ okay เนาะဒီမှာ apply လိုက်မယ် close လိုက်မယ် okay အဲ့ဒါရင် cosmetic sketch ကသူအဲ့လိုမျိုးလေးသုံးလို့ရတာဖြစ်တယ်ပေါ့เนาะအဲ့လိုမျိုးလေးသုံးလို့ရတာဖြစ်တယ်အဲ့တော့ဒီဘင်းကြီးပေါ်မှာကျွန်တော်ဆွဲတာကိုနားလည်သွားပြီဘင်းကြီးပေါ်မှာဆွဲတာနားလည်သွားကမှာကျွန်တော်ဒီအခုံးပေါ်မှာဆွဲတာကိုလိုချင်တယ်အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့နော်ဒါ okay လိုက်မယ်နော်အခုံးပေါ်မှာဆွဲကြည့်မယ်အဲ့ဒါ project နော် project လုပ်လိုက်မယ် project မှာကျွန်တော် chain ရယ် sketch ရယ် cosmetic sketch ရယ်ဆိုပြီးရှိအဲ့တော့ကျွန်တော်က cosmetic sketch လုပ်ချင်တာ cosmetic sketch ရွေးရအဲ့မှာမရွေးနဲ့ဒီကရွေးတယ်ရနော်ဒီလိုပဲဒီမှာလဲ project a cosmetic sketch ဒီလိုပဲเนาะဘယ်ရရွေးဒီလိုပဲဖြစ်တယ်เนาะဒီမှာဒီလိုလေးရှိနေအောင်ကျွန်တော်ဒီကနေသွားရွေးလဲရတယ်ပေါ့เนาะဒီလိုပဲเนาะအဲ့တော့ define လို့ဝင်ပေါ့ define ပေါ့ကျွန်တော် plane ရွေးမယ် plane ဆိုကျွန်တော်ဒီ plane ကိုရွေးလိုက်ဒီ plane ပေါ်နေမှာကျွန်တော်ဒီပေါ်ကို slant ဆွဲမှာပေါ့ကျွန်တော်ဒါကိုရွေးလိုက်မယ် okay sketch ပေါ့เนาะ
sketch လို့ပြီးကျွန်တော်အမှဆို reference ရွေးမယ် reference ကိုနော်ဒီ plane ရဲ့ဒီကျွန်တော် top plane ကိုရွေးမယ် top plane ကိုရွေးပြီးတော့ကျွန်တော် close လိုက်မယ်ပြီးရင်ကျွန်တော်ဒီ plane ကိုဖြတ်လိုက်မယ်နော်ဘယ်လိုဖြတ်လိုက်မလဲသူ့လိုဖြစ်နေ reference ကိုဖြတ်လိုက်တာပေါ့နော် okay အဲ့ဒါကိုကျွန်တော်ဒီမှာတခုဆွဲလိုက်မယ်နော်ဒါကိုကျွန်တော်တို့25လို့လုပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒါကို okay လိုက်မယ်ဟောဒါ sketch ပြီးသွားပြီ sketch ပြီးသွားဒီပေါက်ပြန်ပေါ်လာတော့ surface ကိုရွေးခိုင်းတယ်ကျွန်တော်တို့ solid ဆွဲတာဒီ plane မှာဆွဲခဲ့တာဖြစ်တယ်နော်ဟုတ်ပြီနော်အဲ့တော့အဲ့ plane မှာမဟုတ်နဲ့ကျွန်တော်အခုဆွဲနေတာဒီ plane မှာလိုချင်တာဒီ plane မှာလုပ်လိုက်မယ်ပြီးရင် direction ပေါ့ direction ကကျွန်တော်ဒီမှာထောင်ရွေးပြီးလိုက်အဲ့ဆိုရင် direction ကဒီလိုဖြစ်နေတာဖြစ်တယ်နော် direction ကျွန်တော်တို့ဒါကို remove လိုက်မယ် remove ပြီးတော့ဒီ direction ကိုပြီးရင်ရောအဲ့ဆိုရင်သူကဒီဘက်မှာနော်ဒီဘက် plane ကနေကြည့်ပြီးတော့ဒီလိုပုံစံကြီးပေါ်လာဖြစ်တယ်ပေါ့နော်ဒီလိုပုံစံပေါ်လာဖြစ်တယ်အဲ့တော့ကျွန်တော်အဲ့ဒါမဟုတ်ဘူး remove မယ်ကျွန်တော်ဒီ direction ကိုလိုချင်တာဖြစ်တယ်အဲ့ဆိုရင်ကျွန်တော်တို့ okay လိုက်မယ် cosmetic sketch တွေကိုကျွန်တော်တို့ဒီ pattern တွေလည်းသုံးလို့ရတယ်နော်ဥပမာဒီဥစ္စာဆိုတော့ဒီအပေါ်ဟာကိုတော့ကျွန်တော်မပြတော့တူတူပဲနော်ဒီမှာဒါကိုရပြီလေဒါကိုသုံးလိုက်မယ်ဆိုရင် cosmetic sketch အဲ့မှာဆိုရင်ကျွန်တော် exit ဖော်လိုက်မယ်နော် exit ဖော်လိုက်ပြီးတော့ကျွန်တော် direction exit နဲ့သွားမယ် exit နဲ့သွားပြီးကျွန်တော်ဒါလေးကိုရွေးလိုက်မယ်အဲ့ဆိုရင်၄ခုပေါ်လာပြီနော်ကျွန်တော်ဒီဘက်တစ်ခုစီမှာပေါ်လာတဲ့ဖြစ်တယ်နော်အဲ့ဆိုရင် okay လိုက်မယ် exit ကိုပြန်ဖြောက်လိုက်မယ်ကြည့်လိုက်မယ်နော်အဲ့ဆိုရင်ဒီလိုမျိုးလေးလုပ်ပေးတာဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော် cosmetic sketch ကိုကျွန်တော်ဒီမှာတစ်ခုလုပ်ပြီးကျွန်တော် head chair လေးလုပ်ကြည့်မယ်ဒီမှာ engineering မှာ cosmetic sketch ဒီမှာလုပ်မယ် sketch နော်စောလို့ရတိုင်းမှာနော်ဒါအကုန်ပြောခဲ့ပြီးသားပြီးတော့ကျွန်တော်တို့အဲ့ပေါ်လေးမှာအဲ့ဒါကိုကျွန်တော်မလုပ်သေးခင်မှာကျွန်တော် reference လေးရေးလုပ်လိုက်အောင် reference လေးဒီမှာ right plane ရပြီ right plane တခုဆိုကျွန်တော်ရပြီနော်ပြီးတဲ့အခါမှာကျွန်တော် rectangle ပေါ့ rectangle မှာ center rectangle နဲ့သွားမယ် center rectangle လုပ်လိုက်မယ်ပြီးရင်ဒါလေးကိုကျွန်တော်တို့15လို့ပြီးလိုက်မယ်ဒါလေးကိုကျွန်တော်တို့10လို့ပြီးလိုက်မယ်နော်ဒီအကွာအဝေးလေးကိုကျွန်တော်တို့5လို့ထားလိုက်မယ်နော် okay အဲ့ဆိုရင်ကျွန်တော် okay လိုက်မယ်နော် okay လိုက်တဲ့အခါမှာဆိုလဲဒါတွေကသူ့ရဲ့ default အနေထားရဖြစ်တဲ့ cosmetic sketch ဖြစ်တယ်နော်အဲ့ဒါလေးကျွန်တော် head ချင်မယ်ဆိုတာဆိုဒီမှာလေးဒါနှိပ်မယ် edit ပြန်လုပ်မယ်နော်အဲ့လိုလုပ်လိုက်မယ်ပြီးရင်ဒီမှာကျွန်တော်ဒီမှာဒါရှိရယ် sketch setup ဆိုတာရှိရယ် sketch setup ကိုသွားလိုက်မယ်ပြီးရင်ဒီမှာ property ဆိုတာရှိအမှမှာ add hatchy line ဆိုတာရှိအမှသူ့ရဲ့ default နဲ့ဆိုရင် scale က2ရယ် angle က45ဖြစ်နေတယ်မယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်အရင်နှိပ်ကြည့်မယ်နော်အဲ့တော့ sketch လုပ်လိုက်မယ်ပြီးရင် okay လိုက်မယ်ဒါဆိုရင်သူ့ရဲ့လုပ်ပြီးသားရဲ့2ရယ် scale 2ရယ်45 degree ဖြစ်တယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ edit ပြန်လုပ်မယ်ပေါ့နော် edit ဒါလေးကိုကျွန်တော်တို့ property မှာ2 mode တော့ကျွန်တော်1ထားလိုက်မယ်နော်2ဆိုရင် scale ကပိုးကြီးရကြည့်ရင်ပိုးကျယ်လိမ့်မယ်45 mode နဲ့ကျွန်တော်60 degree ပေါ့လုပ်ကြည့်လိုက်မယ် sketch ပေါ့နော်ပြီးရင် okay ကြည့်လိုက်မယ်နော်ဒါဆိုရင်ဒါလေးနားလည်သွားပါလိမ့်မယ်နော်ဒါဆိုရင်သူ့ရဲ့ဒီ sketch က hash ကိုအဲ့လို share လို့ရတယ်ပေါ့နော်ဒီမှာတခုရှိတာကဒီ hash ရဲ့ color ကိုတော့ကျွန်တော် change လို့မရဘူးပေါ့နော်နောက်တစ်ခုရှိတာကကျွန်တော်ဒီဥစ္စာကိုပေါ့ဒီမှာရှိနေတဲ့ဥစ္စာအဲ့မှာရှိနေတဲ့ဥစ္စာကိုကျွန်တော် hash ချလို့မရဘူးဒီဥစ္စာကိုကျွန်တော်ကြည့်တယ်ပေါ့ property ဆိုရင်သူကဒီပုံစံရောက်သွားပြီလေပေါ့နော်ကပ်ပေါ်မှာရှိတဲ့ဟာကိုကျွန်တော် hash ချလို့မရဘူး hash ချင်မယ်ဆိုရင်ဒီဥစ္စာနည်းနည်းပို့ပြီးတော့တစ်ဆင့်ပို့ပြီးတော့နည်းနည်းပို့ခတ်သွားတယ်ပေါ့နော်တစ်ဆင့်ပို့ပြီးတော့ထပ်ပေါင်းထည့်ရမယ်ပေါ့ဘာလို့လဲဆိုတော့ဒီမှာ scan လုပ်တော့ရတယ်ကျွန်တော်တို့ hash ကိုကျွန်တော်တို့ scan မှာတစ်ခါဆွဲခဲ့ပြီးတော့အဲ့မှာကို copy လုပ်ပြီးတော့တင်ရင်တော့ရတယ်ပေါ့နော် system scan ကိုလုပ်ရင်တော့ရတယ်ပေါ့နော်အဲ့အကြောင်းကိုကျွန်တော်ဒီမှာမပြောသေးဘူးเนาะအဲ့ဒါလေးလုပ်လို့ရတယ်ဒီမှာဒီဥစ္စာလေးတွေကျွန်တော်လုပ်ကြည့်မယ်ဒီဥစ္စာပေါ့ဒီ cosmetic scan ကိုကျွန်တော် head လုပ်ကြည့်မယ်အဲ့မှာ property ပေါ့နော် properties เนาะ properties လုပ်မယ်လုပ်ပြီးတော့ကျွန်တော်ဒါကို head ချင်မယ်ဆိုရင်သူကအကုန်ဖြစ်သွားမလားဘယ်လိုလုပ်တာကျွန်တော်ဒါကိုတစ်ချက်ကြည့်ကြည့်မယ်เนาะဒီမှာဆိုရင်ဒါကိုလုပ်ကြည့်မယ်ဆိုရင် property sketch ပေါ့နော် sketch လုပ်ကြည့်မယ်ပြီးရင် okay ကြည့်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီအတွင်းထဲအားရအကုန်လုံးကိုသူကဖြစ်သွားတာပေါ့နော်တကယ်လို့တစ်ခုချင်းစီကိုလိုချင်တယ်ဆိုရင်တော့ဒီမှာ cosmetic sketch ကအပြာလေးဆွဲ cosmetic sketch ကစက်တကန်ဆွဲနောက်တစ်ခုက software လေးဆွဲပြီးတော့အဲ့လိုမျိုးလုပ်ရင်အကုန်လုံးအဲ့လိုရသွားမှာဖြစ်တယ်ပေါ့နော်အဲ့ဆိုရင်ဒါလေးကရသွားပြီရသွားတဲ့အခါမှာကျွန်တော်ဒီဥစ္စာကို drawing လေးကိုသွားကြည့်အောင် drawing တစ်ခုကျွန်တော်လုပ်ကြည့်မှာပေါ့နော် drawing ပေါ့ဒီမှာ drawing လုပ်လိုက်မယ် okay ဒီမှာဒါကိုကျွန်တော် A3 ရောက်ထားလိုက်မယ် okay လိုက်မယ်ဒီမှာ general view ဒီမှာ no command state do not prompt okay ပေါ့ပြီးရင်နေရာ click ချလိုက်မယ်ဒီလိုမျိုး default နဲ့ပေါ်လာပြီပေါ်လာရတော့ကျွန်တော်ဒါကိုဘယ်ကနေကြည့်မလို့ကျွန်တော်အပေါ် top view ကနေကြည့်မယ် top view เนาะ top view ကနေကြည့်မယ်ပြီးတော့ scale ကိုကျွန်တော်သွားမယ် scale ကိုကျွန်တော် 0.8 လောက်ထားလိုက်မယ်နည်းနည်းကြီးနေလို့ပေါ့เนาะ okay ပေါ့เนาะဒါကိုနေရာလိုလေးရွှေ့လိုက်မယ်ရွှေ့ပြီးတော့ဒီမှာဒါဆိုရင်သူ့လိုဒါတွေကသူ့လိုပေါ်နေပြီသားဖြစ်တယ်ပေါ့เนาะဟုတ်ပြီเนาะပြီးရင်ဒီမှာဒါကိုကျွန်တော်တို့เนาะဒီမှာ view ကိုဒီမှာထုတ်ကြည့်မယ်ဒီမှာထုတ်ကြည့်မယ်ပြီးရင်အဲ့ view ကိုကျွန်တော်မလိုချင်ဘူးကျွန်တော်ဒီအောက်ကဒီ view ကိုလိုချင်တယ်เนาะဒီ view အဲ့တော့ဒီ view ကိုကျွန်တော်ဖြတ်လိုက်မယ်ဒါကိုပေါ်တင်လိုက်မယ်ပြီးရင်ကျွန်တော်နောက်ထပ် 3D view လေးတစ်ခုထပ်ထည့်မယ် 3D view တစ်ခုထပ်ထည့်မယ်ဆိုရင်ဒီမှာချလိုက်မယ်အဲ့ဒါကိုလည်းကျွန်တော်တို့ scale ကို 0.8 နဲ့ယူလိုက်မယ် 0.8
apply okay ဆိုရင်ထွက်သွားမှာเนาะအဲ့တော့ apply လုပ်လိုက်မယ် view display ကိုကျွန်တော်ဒါကို shady width at အဲ့ဒါကိုကျွန်တော်ထားခဲ့တဲ့ default တိုင်းထားမယ်ပြီးရင် very height เนาะ apply okay အဲ့ဒါဆိုရင်ကျွန်တော်ဒီဥစ္စာတွေကနော် cosmetic scan နဲ့ပုံတွေကမျိုးတွေပေါ်နေဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့လိုမျိုးပေါ်နေတာဆိုရင်ကျွန်တော်ဘလို့ဒါတွေကိုဘလို့ဖြောက်လို့ရမလဲကျွန်တော်ဒါကိုကြည့်ကြည့်မယ်နော်ကြည့်ကြည့်မယ်ဥပမာဆိုတော့ဒီမှာဒါကိုလွတ်လိုက်ရင်ဒီမှာ new view လို့ဒီမှာပြနေရယ်ဒါကိုလွတ်လိုက်လေ bottom လို့ပြရဲဒါကြတော့ new view ဖြစ်တယ်နော်သဘော new view ဆိုတာကကျွန်တော်မူရင်းထားခဲ့တဲ့ view တစ်ခုဖြစ်တယ်ဒီမှာဒီဥစ္စာကသူ့ရဲ့ဒီ view ကနေပေါ်ထားတာဖြစ်တယ်ပေါ့နော်အဲ့မှာကျွန်တော်ကြည့်လိုက်မယ် new view ပေါ့ဒီ new view ဆိုတာဒီအောက်တာမှာသူ select နဲ့ပြနေအဲ့ဒါကို right click လိုက်မယ် erase cosmetic လို့လုပ်လိုက်မယ်အဲ့ဆိုရင် cosmetic view တွေပြရတော့ပေါ့နော်ဟုတ်ပြီနော်အဲ့ဒါကိုပြန်ပြီးတော့ an erase လုပ်လိုက်မယ်ဆိုရင်ပြန်ပေါ်တယ်ဒီဟာလည်းလို့ပဲဒါကတော့ view 4ဖြစ်တယ်အဲ့ဒါကိုဒီမှာ erase cosmetic ဆိုရင် cosmetic တွေမပြတော့ဘူးဒီဟာကို an erase လုပ်လိုက်မယ်ဆိုရင်ဒါကြီးပြန်ပြတယ်ပေါ့နော် cosmetic scat ကဥစ္စာကိုကျွန်တော်ပြင်လို့ရတယ်ဒီမှာကျွန်တော်ပြမယ်ရွေးလိုက်တဲ့အခါမှာဒီလိုမျိုးဘေးကဘောင်နေနဲ့ပြနေအဲ့လိုမဟုတ်ဘူးအဲ့ဒါနေလိုက်တယ် double click နေလိုက်အဲ့လိုဖြစ်သွားမှာနော်အဲ့လိုလိုချင်တာမဟုတ်ကျွန်တော်လိုချင်တာဒီအတွင်းထဲဟာလေးတော့ပဲလိုချင်တာဆိုရင်ဒီမှာနည်းနည်းလေးအဲ့လိုလိုချင်တာအဲ့ဒါပေါ်ပြီး double click နေလိုက်မယ်အဲ့ဒါဆိုရင်ဒီလိုပေါ်လာပြီနော်ပေါ်လာကျွန်တော်ဘာလို့လဲဆိုတော့ spacing ကိုရွေးမယ် spacing ဆိုကျွန်တော် height ဆိုရင်ဒီဥစ္စာတွေတစ်ဝက်ပဲဖြစ်သွားမယ် height ဆိုရင်လိုဖြစ်သွားမယ် double ဆိုရင် solid မှာထပ်ပို့ကျဲသွားမယ် value လည်းပေးလို့ရ value ဆိုတာသူ့ရဲ့ nego ရှိနေရဲ့ value က0.16ရှိနေတယ်အဲ့ဒါကိုကျွန်တော်ကအဲ့တဲ့သေးနေတယ်ဆိုရင် 0.05 လောက်ပေးကြည့်လိုက်မယ်နော်အဲ့ဒါဆိုရင်ဒီလိုပုံစံလေးဖြစ်သွားပြီပေါ့နော် okay အဲ့လိုမျိုးပေါ့ねကျွန်တော်ဒါကိုကျွန်တော် angle အနေနဲ့ပေးဦးမလား angle အနေနဲ့ပေးမယ်ဆိုရင် angle ပေါ့နော် angle ကိုကျွန်တော်ဘယ်လောက်နဲ့ထားမလဲနော်45နဲ့ထားမလားအဲ့လိုလဲလုပ်လို့ရတယ်ပေါ့နော်ဟုတ်ပြီနော်ဒီလိုပြီးတော့ကျွန်တော် done လုပ်လိုက်အောင်ပေါ့နော်ဒါလေးကိုကျွန်တော်တို့အဲ့ဒါကိုဒီလို line style တွေတို့เนาะ color တွေကိုချင်းလို့ရသေးတယ်เนาะ line style နေလိုက်မယ် line style နေတဲ့ကောင်မှာဆိုရင်ဒီမှာကျွန်တော်အပြာနဲ့ဖြစ်နေအောင်ဒီမှာเนาะကျွန်တော်ပတ်မှာဆိုရင်ချင်းလို့မရဘူးเนาะ drawing မှာချင်းလို့ရတယ်เนาะဒီရောင်လေးနဲ့ပေးလိုက်မယ်ပေါ့အဲရောင်လေးနဲ့ပေးလိုက်မယ် okay လိုက်မယ်ပြီးရင်ကျွန်တော် line style ကိုကျွန်တော်ဒီမှာ center line လေးနဲ့ပေးကြည့်မယ်ပေါ့ apply လိုက်မယ် close လိုက်မယ်ပြီးရင်ကျွန်တော် done လိုက်မယ်เนาะ okay အဲ့ဒါဆိုရင်ဒီမှာကျွန်တော်လုပ်ခဲ့တဲ့အရောင်ရောဒီဥစ္စာရောရသွားပြီပေါ့เนาะအဲ့ဆိုရင်ကျွန်တော်ဒီနေ့ပြောပြခဲ့တဲ့ဒီမျိုး cosmetic scan နဲ့ပတ်သက်ပြီးတော့ဆွဲတာလေးတွေရောဒီမှာ hash လောက်တာလေးရော line color လေးပြင်တာလေးရောနားလည်သွားလိမ့်မယ်လို့ထင်ပါတယ်เนาะကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်